ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အသက်50အရွယ်နဲ့မလိုက်ဖက်အောင်ပျော်ပျောင်းတဲ့ခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားကြောင်းပြသလာတဲ့ခိုင်သိန်းကြီးအကြောင်းလေးပဲဖြစ်ပါရဲ့ရှင်။ပရိသတ်ကြီးတရုတ်ဆောင်မင်းသမီးချော်ခိုင်သိန်းကြီးကတော့အနုပညာလောကမှာပရိသတ်တိုင်းချစ်ခင်အားပေးရတဲ့မင်းသမီးတစ်လက်ပဲဖြစ်ပါရဲ့။ခိုင်သိန်းကြီးကအခုဆိုရင်တော့အနုပညာအလုပ်တွေကိုရန်နာထားပြီးမိသားစုကိုပဲအချိန်ပေးဖြစ်နေတာပဲဖြစ်ပါရဲ့။ဇက်ကားတွေလည်းပြန်ပြီးတော့မရိုက်ကူးဖြစ်ပေမဲ့ခိုင်သိန်းကြီးဟာသူမရဲ့နေစဉ်လှုပ်ရှားမှုပုံရိပ်လေးတွေကိုတော့မျှဝေပေးလည်းရှိတာပဲဖြစ်ပါရဲ့။ခိုင်သိန်းကြီးကလက်ရှိမှာလည်းငွေဆောင်ကမ်းခြေကိုရောက်ရှိနေပြီဖြစ်ပြီးတော့ငွေဆောင်ကိုရောက်ခိုင်စိတ်ရောလူရောကိုအနာပေးနေကြောင်းကိုကမ်းခြေမရောက်ဖြစ်တာ၃နှစ်လောက်ရှိပြီ။ဒီနေ့တော့ထိန်လေးကျောင်းကအဖွဲတွေနဲ့တွားတာသူတို့နောက်ကိုလိုက်ရင်မမီးကိုစိတ်ပြေလက်ပြောက်ပို့ရင်ယောဂပုံလေးတွေရိုက်ပေးဖြစ်ပါရင်ဆရာလေးအနားမှာမရှိတော့မို့ပို့စလေးတွေမှာမှားနေရင်လေတီးခန့်ပေးပါနော်ဆိုပြီးတော့မျှဝေလာတာဖြစ်ပါရင်ခိုင်သိန်းကြီးကတော့စိတ်ပြေလက်ပြောက်ကန်းချီကိုခရီးထွက်ရင်ကျမရင်အတွက်လည်းဂယုတစက်ရှိနေရပဲဖြစ်ပါရင်အဲဒါကြောင့်လေခိုင်သိန်းကြီးကသူမရဲ့အသက်ရွယ်နဲ့မလိုက်ဖက်တဲ့ခန္ဓာကိုယ်နဲ့နှုတ်ပြုံမှုလေးကိုရရှိပိုင်ဆိုင်နေရပဲဖြစ်ပါရင်ပရိသတ်တွေအားလုံးကအနုပညာသတင်းလေးတွေကိုသိချင်နေဆိုရင်တော့ကျမတို့ channel လေးကို like and subscribe လေးနှိပ်ပေးသွားပါအောင်ရှင်။အားလုံးနဲ့နောက်တစ်ခေါက် video လေးမှာပြန်လည်ပြီးတော့ဆုံတွေ့ကြပါမယ်။